အားလုံးမင်္ဂလာပါရှင်ပုံရိပ်ဆိုင် page ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကစ်ကိုအမေတက်ကအမေများဆုံးမေးဖို့နေသေးရလက်မောင်းနဲ့တားဆီးထည့်ခြင်းလက်မောင်းနဲ့ကိုအဲ့လိုတားဆီးထည့်လို့ရှိရင်ခန္ဓာကိုယ်တွေကဘယ်လိုပြောင်းလဲသွားလဲဘာတွေဖြစ်သွားလဲဆိုရဲပတ်သက်ပြီးတော့ဗောနော်ဒီဗီဒီယိုလေးမှာကစ်ကအသေးစိတ်ရှင်းပြပေးထားပါရှင်implant ဆိုတာပေါ့နော်ဒီလက်မောင်းနဲ့ထည့်တဲ့တာကာဆင်းနင်းလန်းကို implant လို့ခေါ်ရပေါ့နော်ဒီ implant ကမြန်မာနိုင်ငံဈေးကွက်ထဲမှာအများကြီးရှိရပေါ့နော်ကိုရွေးချယ်တဲ့ brand ပေါ်မှာတည်ပြီးရောတချို့က3နှစ်ခံတယ်တချို့က4နှစ်ခံတယ်တချို့ကြတော့5နှစ်ခံတယ်ပေါ့နော်အဲ့ဒီမှာမှာ market ကဒီ media ထုတ်ထားတဲ့ implant အကြောင်းဒီ video လေးမှာအသေးစိတ်ပြောပြပေးခြင်းပါတယ်ဒီခုမြန်မာနိုင်ငံမှာအတုံးများဆုံးတော့ပေါ့နော်ဒီ media implant ကိုပို့ပြီးတော့အတုံးများရေပေါ့နော်ဒီ media implant လေးက၄နှစ်ခံတားဆီးဖြစ်ပါတယ်အဲ့တော့ဒီ media implant လေးကကြာတော့ silicone ဆေးပါရဲ့ silicone အချောင်းနှစ်ချောင်းရှိရေပေါ့နော်ဒီ media implant ကိုတန်မောင်းနဲ့ထည့်လို့ရှိရင်ခန္ဓာကိုယ်တွေကဘာတွေပြောင်းလဲသွားရလဲဘယ်လိုပြောင်းလဲသွားလို့ရှိရင်ဒီဆေးလေးကကြာတော့ပေါ့နော် liposuction 55 mg ကဒီအချောင်းလေးနှစ်ချောင်းမှာပါဝင်ပါတယ်အဲ့တော့လက်ပေါင်းလေးကို liposuction 55 mg ထည့်လိုက်လို့ရှိရင်ခန္ဓာကိုယ်ကအချက်၃ချက်ပြောင်းလဲပါတယ်အဲ့ဒါတွေကတော့ဒီတားဥအရာနေပြီးတော့ပေါ့နော်မမျိုးဥကြွေခြင်းကိုသူကအနောက်ဆက်ပြီးပြီးတော့တားလိုက်တဲ့အချင်းအပြင်ကလေးမရအောင်တားလိုက်တယ်ပေါ့နော်နံပါတ်နဲ့အချက်ကကြတော့ဒီတအိမ်ခေါင်းကနေပြီးတော့အကြည့်အချွဲတွေကိုပို့ပြီးတော့ထုတ်တဲ့အတွက်ကြောင့်မလို့ဒီတုပ်ကိုးကောင်တွေကဝင်ရောက်တာကိုအနောက်ဆက်ဖြစ်စေပါတယ်နံပါတ်၄၃ချက်ကပေါ့နော်ဒီတအိမ်နေရန်ကိုဒီတအိမ်နေရန်ကိုပို့ပြီးတော့ပါးစီရဲ့အတွက်ကြောင့်မလို့ဒီသတိအောင်ထားပြီးသားဒီဓာလေးတွေပေါ့နော်တွေ့ကက်ခြင်းကိုအနောက်ဆက်ပေးပါတယ်အဲ့လိုနည်းနဲ့ဒီ implant လေးကပေါ့နော်ဒီ media implant လေးကကိုဝင်ကိုတားပေးရပေါ့နော်ဒါက၄နှစ်ခံတဲ့ဖြစ်တာအတွက်ကြောင့်မလို့ပေါ့နော်၄နှစ်လုံးတော့စီတောက်ဆရာလည်းမလို့ဘူးထိုးဆရာလည်းမလို့ဘူးတခြားအလုံးရှုပ်လည်းတက်တာတယ်ပြီးတော့လို့ရှင်ရှားကောင်းတဲ့အချက်တွေညာ implant တွေညာပေါ့နော်ဘာကြီးကောင်းတာလဲဆိုရင်နေ့စဉ်စီတောက်ရတယ်တားစီတောက်ရတယ်အလုပ်ကိုအရန်တက်တာတယ်ပေါ့နော်တားစီတောက်ရတာမင်းကလေးဆိုသိမယ်ပေါ့နော်ဘလောက်ထိအလုံးရှုပ်ပြီးတော့ဘလောက်ထိစိတ်ညစ်ဆရာကောင်းလဲဆိုတာကိုသိမယ်အဲ့တော့အဲ့လိုစိတ်ညစ်ဆရာလည်းမရှိတော့ဘူးအဲ့လိုအလုံးရှုပ်ခြင်းကလည်းမရှိရတဲ့ကြောင့်မလို့တောက်စီထပ်ပို့ပြီးကောင်းတယ်ထိုးဆေးတက်ပါလို့ပို့ကောင်းတာလဲဆိုရင်ထိုးဆေးတွေကပေါ့နော်သုံးလခံထိုးဆေးတွေကအရန်ဝရဲပုံသက်တန်းပြက်ပေါ့နော်ဝိတ်တက်လာတဲ့သူတွေရှိရဲပြီးတော့လို့ရှင်အသားရေအရန်ကိုညစ်ညံသွားတဲ့သူတွေအများကြီးရှိရဲ၆ထွားတဲ့သူတွေရှိရဲပေါ့နော်အဲ့လိုမျိုးဟော်မုန်း side effect ထိုးဆေးတွေကအရန်ပြင်းတယ်ပေါ့နော်ထိုးဆေးထက်ဆိုင်ရင်ဒီလီယာ implant ကຢາດີຕွေးປົ່ມມັນລາຊິປີ້ດໍອະຕາຍີ6ຊິ້ນວ່າຈင်းກູອဲ့လိုမျိုးຕိတ်ປິບໍ່ຊິບໍ່ເນາະເອີ້ລໍတောက်ဆေးလိုမျိုးအလုတ်လည်းမရှုပ်ဘူးထိုးဆေးလိုလည်း side effect မများဘူးပေါ့နော်အလုတ်ရှုပ်လည်းအရန်တက်တာရဲ့အချိန်ပြရတဲ့တက်တာလေပြီးတော့နောက်တစ်ခုကဒီ media implant ကလေးနစ်မပြည့်ခင်ထုတ်ချင်တယ်ရောလေးနစ်မပြည့်တဲ့အချိန်မှာပေါ့နော်ကိုကကလေးလိုချင်တာလို့ထုတ်လိုက်ရောကလေးတန်းရလားဆိုရင်တန်းရပါတယ်အဲ့တော့ထုတ်ပြီးလေးနစ်မပြည့်ခင်ထုတ်လေကလေးတန်းရတဲ့အတွက်ကြောင့်မို့တနေ့တနေ့လောက်ထိကိုဝင်မလိုချင်သေးဘူးဆိုရင်ဒီ media implant ပေါ့နော်လက်မောင်းနဲ့ထည့်တဲ့ data ဆေးနည်းလမ်းကိုကစ်ကသုံးသိချင်ပါတယ်အဲ့ပေါ့နော်ဒီကိုရဲ့နေမျိုးအလိုက်ပေါ့နော်မျိုးနယ်အလိုက်ပတ်စံယူရဲပုံတော့မသိဘူးဒါပေမဲ့ခန့်မှန်းခြေ9000နဲ့တသိန်းချာမှရှိရပေါ့နော်အခုကြိုက်နှစ်သက်ရာကိုရဲ့စေးခန်းတွေမှာသွားပြီးရောဆရာဝန်နဲ့တရားတိုင်ပင်ပြီးရောထည့်လို့ရပါတယ်ထုံစင်းနဲ့ထည့်တာဖြစ်တဲ့အတွက်ကြောင့်မို့အရင်မခက်ခဲဘူးအရင်လည်းမနာဘူးပေါ့နော်အဲ့တော့နီးစက်ရာဆရာဝန်နဲ့တရားတိုင်ပင်ထည့်လို့ရရပေါ့နော်ဘသူတွေအတွက်မတင့်တော်ဘူးလဲဆိုရင်ဒီလက်မောင်းနဲ့ထည့်တဲ့နီလန်ကအသေးရောဂါအခန့်ရှိရသူတွေကြောက်ကက်ရောဂါအခန့်ရှိရသူတွေအရင်တော့ပေါ့နော်ကန်ဆာရောဂါအခန့်ရှိရသူတွေဆိုရင်ဆရာဝန်နဲ့တရားလေးတိုင်ပင်ပြီးတော့မှထည့်စေချင်ပါတယ်ပြီးတော့အတက်ရောဂါကြာစေတောက်နေတဲ့သူတွေပေါ့နော်ပြီးတော့သွေးခဲစေတောက်နေတဲ့သူတွေအဲ့လိုစေတောက်နေတဲ့သူရှိရသူရကြတော့ဆရာဝန်နဲ့တရားလေးတိုင်ပင်ပြီးတော့မှဒီ implant ကိုထည့်စေချင်ပါတယ်။ကြက်ကတော့ဒီ Lydia implant အကြောင်းပြောတာဖြစ်တဲ့အတွက်ကြောင့်မလို့တခြား implant အကြောင်းတွေလည်းအများကြီးရှိအောင်ပါပေါ့နော်။ဒါပေမဲ့ဒီမြန်မာနိုင်ငံမှာအတုံးအင်အများတဲ့ဒီ Lydia implant အကြောင်းကိုအလောက်ဆိုရင်လုံလောက်သွားပြီဖြစ်ပါတယ်။အားလုံးမင်းကြီးစုတင်ပါတယ်။